မန္တလေးတိုင်းချမ်းရည်သာဆန်မြို့နယ်ဘာထူအားစားကွင်းဘေးပက်လယ်မှာရှိတဲ့ဈေးဆိုင်ရန်နေနဲ့တိုက်ခန်းတွေကိုမက်စလာကုံနောက်ဆုံးထားပြီးဖယ်ရှားဖို့စစ်ကောင်စီရဲ့အားကစားဌာနမှအမိန့်ထုတ်ထားရမှာကာယကံရှင်တွေဘက်ကအတနာခံစာတင်ပေမဲ့အကြောင်းတစုံတရာမထူးခြားတဲ့အတွက်စတင်ဖယ်ရှားနေရပြီလို့ဒေသခံတွေထပ်မှသိရပါဗျ။ကွင်းပတ်ချလဲကဆိုင်ငန်းနဲ့လူနေတိုက်ခန်းပေါင်း130ကျော်ဟာကာလာပေါက်ဈေးတခန်းကို3000ခန့်ရှိနေပါတယ်။အဲ့ဒီနေရာကိုနေထိုင်ခွင့်တက်တမ်းမပြည့်ခင်မှာပဲစစ်ကောင်စီကဖယ်ခိုင်းနေတာပါ။ပြီးခဲ့တဲ့မက်စလာ18ရက်နေ့ကဆိုင်ခန်းနဲ့တိုက်ခန်းပိုင်ရှင်တွေစုပြီးစစ်ကောင်စီကိုအတနာခံစာတင်ခဲ့ပေမဲ့လကုံမှာတော့အကုန်ဖယ်ပေးနေရတယ်လို့တိုက်ခန်းပိုင်ရှင်တဦးကအခုလိုပြောပါတယ်။ကျွန်တော်တို့ဒီဘတ်တူးကွင်းပတ်ပတ်တွေကတိုင်ခန်းဒီရဲ့အကုန်လုံးရဲ့သဘောထားကိုကျွန်တော်တို့လက်မှတ်ထိုးတဲ့တကွာကျွန်တော်တို့ဟိုအတနာခံစာဒီဖြစ်စဉ်အဖြစ်မှန်ကိုသိကြအရင်နဲ့အတနာခံတင်ပေါ့အဖြစ်မှန်ကိုသိကြတယ်ဆိုတော့ဒါကြောင့်ကျွန်တော်တို့မှဒီလိုဒီလိုခံစားမှရှိပါသေးတယ်ပေါ့အဲ့ဒါနဲ့ဆိုတဲ့အကြောင်းကျိုးတော့ကျွန်တော်တို့ဘာမှပြန်မကြောက်နိုင်ငံတော်လိုအပ်ချက်ကြောင့်ဆိုပြီးဘာထူးအကစားကွင်းရှိဆိုင်ငန်း133ခန်းအောင်မြင်မန္တလေးအကစားကွင်းရှိဆိုင်ငန်း65ခန်းနဲ့ပြည်ဦးလွင်အကစားကွင်းရှိဆိုင်ငန်း162ခန်းတို့ကိုစစ်ကောင်စီကဖယ်ရှားခိုင်းတာဖြစ်တယ်လို့ညွှန်ကြားစာမှာတွေ့ရပါတယ်။ဖယ်ရှားပေးနေရတဲ့အဲ့ဒီဆိုင်ငန်းတွေဟာစာချုပ်တက်တန်း8နှစ်အထက်ကျန်နေသေးပြီးစာချုပ်ပါသဘောတူညီချက်အပိုက်16ရနိုင်ငံတော်ကလိုအပ်၍တောင်းဆိုလာလျင်ဖယ်ရှားပေးရမည်ဖြစ်ပြီးမြေနေရာအစားထိုးပေးမည်လို့ဖော်ပြထားတာကြောင့်ကာယကံရှင်တွေဘက်ကအစားထိုးမြေနေရာရဖို့မျှော်လင့်နေတာပါ။လက်ရှိမှာတော့အခုလိုဖယ်ရှားပေးလိုက်ရတဲ့အတွက်နေရေးထိုင်ရေးအခက်အခဲတွေနဲ့များစွာကြုံတွေ့နေရတယ်လို့လည်းအဆိုပါတိုက်ခန်းပိုင်ရှင်တို့ကဆိုပါတယ်အတကယ်တူရူရရှိတယ်ဗျာတချို့နေကြရင်မရှိပဲနဲ့ကျွန်တော်တို့နေမှာပွားပြီးတော့ကျွန်တော်တို့ဦးနဲ့အိမ်နဲ့နေရမယ့်လူတွေရှိပါတယ်ဗျာကျွန်တော်တို့မားကမတက်နိုင်တဲ့အတွက်ကျွန်တော်တို့ပုံကြောင်ပွားနေရမယ့်လူတွေရှိတယ်ဗျာအဲတချို့အားဖြင့်တော့လည်းတက်နိုင်မှာပါဗျာတက်နိုင်ပေမဲ့လည်းဗျာရုပ်ရည်ကြီးပေါ်တော့ဒီအချင်းဒီခေတ်ကာလမှာတော့ဟိုပြီးပွားရေးပါကြမကောင်းတဲ့အတွက်ခက်ခဲသွားတဲ့အနေအထားတွေရှိတာပေါ့ပြီးခဲ့တဲ့နှစ်နိုဝင်ဘာ3ရက်နေ့ကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကဘာထူးကွင်းကိုရောက်လာပြီးတော့ရှောက်လန်းနေတိုးချက်အစင်မြင့်မှုညွှန်ကြားခဲ့လို့အခုလိုဖယ်ရှားခိုင်းတာဖြစ်နိုင်တယ်လို့ဘာထူးတိုက်တန်းမှာနေထိုင်သူတွေကခံမှန်းပါတယ်မြို့ကန်တချို့ကတော့ဒီနေရာကမန္တလေးမြို့မှာအကွက်ကွင်းကောင်းတဲ့အတွက်စစ်ကောင်စီကမျက်စိကျတာဖြစ်နိုင်တယ်လို့ယူဆပါတယ်လက်ရှိမှာတော့ဆိုင်ငန်းနဲ့တိုက်ခန်း3ပုံ2ပုံကျော်ပြောင်းရွှေ့ပြီးပြီဖြစ်ပြီးပြီးခဲ့တဲ့မက်စလာကုံမှာစစ်ကောင်စီကလျှက်စစ်မီတာပေါက်တွေလာဖြုတ်တယ်လို့ကြံရှိနေတဲ့တိုက်ခန်းအချို့ကိုရေဖြက်မီးဖြက်လုပ်နေတယ်လို့လည်းနောက်ထပ်တိုက်ခန်းပိုင်ရှင်တို့ကပြောပါတယ်။အဲခုကဒီတော့ကအင်အားသုံးတယ်အင်အားမသုံးမဲ့ဆိုဘယ်လိုလုပ်မှာဆိုတော့ဒီချက်မီးချက်လုံးမှာပေါ့ဗျာ။ဒီကရှင်းတာမီးလို့ဟုတ်ပြည့်နေတယ်။ရှင်းတာကြီးကိုအပိပြားလေးအကုန်ပိတ်နေတယ်ဘုရားသူကဘာလို့လဲဒီတိုင်းမှာသူကစီရင်ထားတာပေါ့။အခုလေးနဲ့ပေါ့ဗျာဒီမင်းနေအောင်ပေါ့ဗျာ။ဟုတ်အဲ့ဒါလည်းတစ်ဖက်သူကစစ်တမ်းမှာပြုံးနေရပေါ့။အစိုးရပိုင်မီးနေရာတွေဖယ်ရှားပေးရတဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီခေါင်းဆောင်ကမူလစာချုပ်ပါအတိုင်းပြန်စီစစ်ပေးမယ်လို့ပြည်ရင်းသတင်းဌာနတစ်ခုကိုပြောဆိုထားတာရှိပေမဲ့အောက်ရှင်နဲ့ကင်းကွာနေတယ်လို့ဖယ်ပေးရတဲ့တိုက်ခန်းပိုင်ရှင်တွေကဆိုပါတယ်စစ်ကောင်စီအာဏာသိမ်းပြီးတစ်နှစ်ကျော်လာချိန်မှာမန္တလေးမြို့ကနေထိုင်သူအချို့နဲ့မြို့ကန်တွေကိုကျူးကျော်ဆိုပြီးအတရတမဖယ်ရှားခိုင်းနေတာကြောင့်မြို့နေလူထုတချို့အိုးမဲ့အိမ်မဲ့ဖြစ်နေရပါတယ်ကျူးကျော်ဆိုပြီးဆွဆွဲခံရသူတွေအထက်ဂရန်အမီပေါက်နဲ့ဝယ်ယူနေထိုင်သူတွေလည်းပါဝင်ပြီးစစ်ကောင်စီကအာဏာနဲ့အတမဖယ်ရှားခဲ့တာဖြစ်တယ်လို့မြို့ကန်တချို့ကဝေဖန်ပါတယ်ပြီးခဲ့တဲ့မက်စလာ၈ရက်နေ့ကလည်းမန္တလေးတိုင်းအမရပူရမြို့နယ်မြင့်ငယ်မြို့မှာမိရထားဝန်ထမ်းအင်ယာတွေကိုကျူးကျော်ဆိုပြီးမြေကော်ဇက်တွေနဲ့ထိုးဖြက်ဖယ်ရှားခိုင်းလို့စီရီယံဝန်ထမ်းအများအပြားအိုးမဲ့အိမ်မဲ့ဖြစ်သွားရပါတယ်ခင်ဗျာ